အားလုံးပဲမင်္ဂလာပါကျွန်တော် channel မှာဗီဒီယိုလေးတွေမတင်ပြတာတော်တော်ကြာသွားပါပြီဘာဖြစ်လို့ဗီဒီယိုလေးတွေမတင်ပြတာတော့ဆိုလို့ရှိရင်ကျွန်တော် channel ကသူများကိုရောင်းပလိုက်လို့လည်းမဟုတ်ပါဘူး channel ပြတ်သွားလို့လည်းမဟုတ်ပါဘူးကျွန်တော်ဒီနိုင်ငံရေးအပြောင်းလဲတွေကြောင့်စိတ်ထကြတာလည်းပါလို့ဗီဒီယိုလေးတွေမတင်ပြတာပါနိုင်ငံရေးကြောင့်ဘယ်လိုစိတ်ထကြလဲဆိုရင်ကျွန်တော်တို့ YouTube က US ကပိုင်တာဆိုတော့US ကနိုင်ငံရေးကြောင့်မြန်မာနိုင်ငံအပေါ်မှာပိတ်ပင်မှုတွေများစွာပြုလုပ်ပါတယ်။အဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ YouTuber တွေကလည်း channel monetization လျှောက်တဲ့အခါမှာမြန်မာနိုင်ငံပေါ်မှာ enable ဖြစ်ဖို့ဝေးသွားပြီဆိုတဲ့စိတ်နဲ့ကျွန်တော်ကစိတ်တက်ကြတဲ့အပိုင်းတွေလည်းပါပါတယ်။အဲ့ဒါကြောင့်မို့လို့ channel လေးကိုခဏရက်ပြီးတော့ဗီဒီယိုတွေမတင်ပြတာပါ။အခုဗီဒီယိုလေးတွေပုံမှန်တင်ဆက်ပေးသွားပါမယ်။အခုကျွန်တော်ပြောမယ့်အကြောင်းအရာလေးကKinemaster Premium MOD ကိုဘယ်လို down ရမလဲဆိုတာကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။အဲ့တော့ကြောင့်မို့လို့စလိုက်ရအောင်နော်။တို့အရင်ဆုံး Chrome ထဲကိုသွားမယ်။ Chrome ထဲကိုသွားပြီးရင်ကျွန်တော်ဒီ search bar မှာKinemaster MOD ဆိုပြီးရိုက်ရှာလိုက်ပါကျွန်တော်တို့ဒီ website က down တာနဲ့ကျွန်တော်တို့ Play Store မှာရှိတဲ့ software တွေကကွာပါတယ်ဘယ်လိုမျိုးလဲဆိုလို့ရှိရင် Play Store မှာရှိတဲ့ဟာတွေက watermark တွေပါတယ်ဘေးမှာKinemaster logo လေးတွေလေအဲ့လိုလေးတွေပါတယ်ဒီ website က MOD down တဲ့ဟာကြတော့အဲ့လို logo လေးတွေမပါပါဘူးအဲ့အတွက်ကြောင့်မို့လို့ premium version ကိုဘယ်လို down ရလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်အဲ့တော့ရိုက်ရှာပြီးလို့ရှိရင်enter နှိပ်လိုက်ပါဒီမှာ site တွေကြာလာပါလိမ့်မယ်အဲ့တော့ကျွန်တော်တို့ site တစ်ခုကိုသွားပါမယ် down ရဖို့အတွက်ဒီမှာ Kinemaster MOD APK Premium Unlock ဆိုတဲ့ဟာလေးရှိပါတယ်ဒီကိုဒါလေးနှိပ်လိုက်ပါနှိပ်ပြီးရင်အပေါ်နည်းနည်းဆွဲပါသူကဒီ MOD ဆိုတာကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဒီစိတ်ကြိုက်ပြင်ထားတဲ့ software ဖြစ်တယ်အဲ့တော့ကျွန်တော်တို့ဘယ်လိုသွားရမလဲဆိုရင်အပေါ်လေးကိုနည်းနည်းဆွဲပါအပေါ်လေးကိုနည်းနည်းဆွဲပြီးလို့ရှိရင် download button လေးကိုတွေးလိုက်မယ် download button လေးတွေးလိုက်မယ်ဒီကောင်လေးကိုနှိပ်ပါတခြားဒီ website ထဲကိုလာလို့ရှိရင်တခြားဟာတွေကိုမှားမနှိပ်ပါနဲ့ဘာလို့လဲဆိုတော့ဖုန်းတွေအန္တရာယ်ရမ်းများပါတယ်မလိုတဲ့ link တွေကိုရောက်သွားမယ်ဆိုလို့ရှိရင်ဒါကတော့ကြော်ညာဝင်တာဖြစ်ပါတယ်ကြော်ညာဝင်လို့ရှိရင်ဒီအပေါ်ဆုံးကကြက်ချီလေးကိုနှိပ်လိုက်ပါပြီးရင် download button တစ်ခုထပ်ပေါ်လာမယ်ဒီကောင်လေးကိုထပ်နှိပ်ပါပြီးရင် download anyway ကိုနှိပ်ပါဒါဆိုရင်ဖုန်းထဲကို down နေပါပြီကျွန်တော်တို့ဒီကောင်ကpremium version ကိုပတ်စံပေးပြီးဝယ်စရာမလိုဘူးပေါ့နော်အဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီနီလန်းလေးကိုပြောပြပေးတာဖြစ်ပါတယ်နောက်ကြလို့ရှိရင်နောက်ထပ်ဗီဒီယိုတွေမှာလည်းကျွန်တော်ဒီ Kinemaster နဲ့တီးဖြတ်ပုံဘယ်လိုလုပ်ရတယ်ဆိုတာကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ခုဗီဒီယိုလေးကအနေနဲ့စလိုက်ပါတယ်အဲ့တော့ပြည့်အောင်ဒီဆောင်းလိုက်ပါ download complete ဖြစ်သွားလို့ရှိရင်ဒီကောင်လေးကို install တင်မယ်install တင်မယ်ဒါဆိုရင်ရသွားပါပြီအဲ့တော့ကျွန်တော်တို့မှန်မြင်ပုံရောက်နေလာတော့ကြည့်မယ် okay ဒီမဲ့ Kinemaster software လေးရောက်နေပါပြီအားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကဒီလောက်နဲ့ပဲအဆုံးသတ်ချင်ပါတယ်နောက်ဗီဒီယိုလေးတွေမှာ Kinemaster နဲ့ဗီဒီယိုဘယ်လိုတီးဖြတ်တာလဲဘယ်လိုလဲဆိုတာကိုကျွန်တော်အသေးစိတ်ပြောပြပေးပါမယ်အားလုံးပဲကျေးဇူးတင်ပါတယ် bye bye